Uridu ye yoyo le la ba bi. Atat taw song zin nong ne Uridu MPD Telino number a long kho. Tamane ma 15 jet the. Ba ma thap pe sia ma lu. Yoyo le ba be. Ni yo nya ba atan song ne chait taw lo pyo. Star 777 hash ko akhu ye kho so lai ba. Soun di tin lo ngan ni paw paw la bo yue chin pa de. Six Star Yangon pyan mwe ko Soun la 22 yan ni ga Yangon myo kan na le ne tit daw lan taw ma shi de. AOBRI ဘာမှာကျင်းပခဲ့ပါတယ်မြန်မာနိုင်ငံအတွက်နောက်ဆုံးဆင်ရှင်ပြိုင်ခဲ့ကြတဲ့ဒီပြိုင်ပွဲမှာအဖွဲ့ချစ်ပွဲရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်ပြိုင်ပွဲဝင်တွေကသူတို့ဖန်တီးထားတဲ့နည်းပညာ application တွေကိုနိုင်ငံရဲ့ရှေ့မှာရှင်းလင်းပြသခဲ့တာဖြစ်ပြီးပြိုင်ပွဲဝင်တွေရဲ့ project တွေကတော့ Dr. Duko Green Novota Instacatch Cargo Nitit Attrick သမားတော်အမြန်ပို့စတဲ့အရာတွေဖြစ်ပါတယ်ဒီပြိုင်ပွဲကပြိုင်ပွဲဝင်တွေဟာဆုံးဦးတည်တံ့သူစစ်စစ်ဖြစ်ဖို့လိုအပ်ပြီးကိုဝိုင်ငွေကြီးနီးပညာနဲ့စီးပွားရေးလုပ်ကိုင်နေသူတွေကိုရှင်ပြိုင်စေတာဖြစ်တယ်လို့ဦးမြင့်စောကပြောပါတယ်ကျွန်တော်ကလေ entrepreneur ဆိုရင်စစကလုံးကိုလူတွေများတုံးကြတယ်ဒါနဲ့ entrepreneur ကိုကျွန်တော်တို့ကွဲချမ်းလိုက်တာပေါ့နော်ကွဲချမ်းလိုက်တယ်မှာဒီ entrepreneur ဆိုတဲ့လူတွေကတိတ်ချက်မိဘပတ်စံမတော့ပါဘူးနှိမ့်ချက်လူကြီးချင်းအတိုင်းဝိုင်းရမလားဘူးသုံးချက် financial ရခုတ်ကိုရှာရမယ်လေးချက် market ကဒီမဲ့လို့နဲ့ market မဟုတ်ဘူးဆိုတော့တိုင်းရင်တော့ဒီမှာနည်းနည်းနေသွားတယ်ကျွန်တော်ဒါနဲ့လူတွေ opportunity ကအရေးကြီးဆုံးပါဘူးဒီ opportunity ဟုတ်ကို reality ဖြစ်ဖို့ပဲအရေးကြီးတယ်ဇာလေးပဲကျွန်တော်ပုံမှုကျင်တယ်ဒီအတိုင်းလည်းထားပါတော့လေအလွာသီးသီးဖြစ်တဲ့နိုင်ငံတော်ကျွန်တော်တို့လုပ်ငန်းရှင်ဒီငယ်ရဆက်ပြီးလုပ်ပါဦးဒီပြိုင်ပွဲရဲ့ပထမဆုကတော့ကာဂိုဆိုတဲ့ပြိုင်ပွဲဝင်တွေကရရှိသွားပြီးဒုတိယဆုကိုတမားတော်နဲ့တတိယဆုကိုတော့အမြန်ပို့ကရရှိခဲ့ပါတယ်ပထမဆုရရှိသူအနေနဲ့ဆွစ်ဇာလန်နိုင်ငံမှာကျင်းပမဲ့ Six Star ထိပ်သီးညီလာခံမှာတက်ရောက်ခွင့်ရရှိမှာဖြစ်ပြီးအဲ့ဒီမှာနိုင်ငံတကာနဲ့ရှင်ပြိုင်ပြီးထက်မှန်ဆုရရှိမယ်ဆိုရင်တော့ရင်းနှီးမြှုပ်နှံမှုပြုလုပ်ဖို့စုကြေးငွေဒေါ်လာ100,000မြန်မာပဲဖြစ်ပါတယ်။ Oridu အနေနဲ့လည်းမြန်မာလူငယ်တွေကိုပို့ပြီးကောင်းမွန်တဲ့ဘဝနဲ့ချိတ်ဆက်ဖို့ရည်ရွယ်ချက်နဲ့ဒီပြိုင်ပွဲကိုပါဝင်ပံ့ပိုးခဲ့တယ်လို့ဆိုလာသူကတော့ဒေါ်ပွင့်ဦးဆွေပါ Six Star ကဒီနိုင်ငံတကာ organization တစ်ခုပေါ့နော်အဲ့မှာသူကဒီလူငယ်တွေရဲ့စွန့်ဦးတည်ထွင်လုပ်ငန်းတွေကိုနည်းပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့မှသူကအားပေးတဲ့ဒီ organization တစ်ခုဖြစ်တယ် Oridu နဲ့လည်းပူးပေါင်းပြီးတော့မှလှုပ်ဆောင်ပြတာလဲသူတို့ဆက်ရောက်ကြရအောင်ပေါ့နော်ဆိုတော့အဓိကက Oridu ရဲ့ရည်ရွယ်ချက်မှာလည်းဒီ connect to the better future ဆိုပြီးတော့ကိုယ်မြန်မာလူငယ်လေးတွေကိုဒီချက်ကောင်းမွန်တဲ့ဘဝနဲ့ချိတ်ဆက်ပေးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကိုက်ညီနေတဲ့အတွက်ကြောင့်မလို့ more responsible ဖြစ်ပါတယ် sustainable ဖြစ်အောင်သူဘယ်လိုလုပ်နိုင်မလဲဆိုတဲ့အချက်တွေနောက်တစ်ခုကသူရဲ့team ကဘလောက်ဘယ်လိုမျိုးသူဖွဲ့စည်းထားတယ်လဲအဲ့ team ကရောဘလောက်ထိဟို strong ဖြစ်တဲ့ team လဲဆိုတဲ့ဟာကိုမှမူတည်ပြီးတော့အချက်တွေကိုမတို့ကဟိုအားလုံးတပြေးညီပေါ့နော်အဲ့အချက်တွေနဲ့အပေါ်မှာချိတ်ခံပြီးတော့မှသူတို့ရဲ့ presentation ကိုကြည့်ပြီးတော့ဆုံးဖြတ်သွားမှာပါ Six Stars ရန်ကုန်စွန့်ဦးတီထွင်ပြိုင်ပွဲကိုအဓိကပံ့ပိုးခဲ့တာကတော့ Omidia Network, AOBRI Bank, Oridu, Thurasix, Strategy First နဲ့ Pandia စတဲ့အဖွဲ့တွေပဲဖြစ်ပါတယ် Six Stars ဆိုတဲ့အစည်းအဝေးဟာနည်းပညာနဲ့ပတ်သက်ပြီးစွန့်ဦးတီထွင်သူတွေကိုအစင်တစိုက်ပြုစုပြောင်းထောင်ပေးတဲ့အစည်းအဝေးဖြစ်တယ်လို့Six Star ရဲ့ regional manager ကဆိုပါတယ် Six Stars is supporting Six Stars ဆိုတဲ့အစီအစဉ်ဟာအတော်ဆုံးနည်းပညာနဲ့ပတ်သက်တဲ့ကနဦးအဆင့်စွန့်ဦးတီထွင်သူတွေကိုပြုစုပြောင်းထောင်ပေးတဲ့အစီအစဉ်ဖြစ်ပါတယ်ဘာတော်အမှလိုက်ပြီးတော့နည်းပညာနဲ့ပတ်သက်တဲ့ကနဦးအဆင့်စွန့်ဦးတီထွင်သူတွေကိုရှာဖွေပြီးတော့ပြုစုပြောင်းထောင်ပေးတဲ့အစီအစဉ်ဖြစ်ပါတယ် Six Stars ရန်ကုန်ပြိုင်ပွဲမှာဒုတိယနဲ့တတိယရရှိသူတွေအနေနဲ့ကတော့အာရှနဲ့ကမ္ဘာတဝန်းမှာပြုလုပ်မဲ့စွန့်ဦးတီထွင်ဆမ်မစ်တွေကိုတက်ရောက်ခွင့်ရမှာဖြစ်ပြီးကိုထုတ်လုပ်ထားတဲ့ project ကိုတစ်ကမ္ဘာလုံးထိုးပေါက်နိုင်မဲ့အခွင့်အရေးကိုရရှိနိုင်မှာပါ Hey Worldwide Summit မှာကြားရလဲဟို investor နဲ့တွေ့ရဟိုထိတွေ့မှုရှိရဟိုအကုန်ကို product ကို company ကိုပြဖို့ခွင့်ရရှိရောဘာဖြစ်လဲဆိုဟိုနောက်ဆုံးကိုမှတစ်ကမ္ဘာလုံးမှာထိုးပေါက်နိုင်တဲ့ခွင့်အရေးတော့ရနိုင်တဲ့အခြေအနေမျိုးဖြစ်လာ Six Star ဆိုတာဟာနည်းပညာစွန့်ဦးတည်ထွင်မှုနဲ့လူသားတွေကိုအကျိုးကျေးဇူးရရှိစေဖို့ရည်ရွယ်ဖွဲ့စည်းထားတဲ့ဆွစ်ဇာလန်နိုင်ငံအခြေစိုက်ဖွဲ့စည်းတစ်ခုဖြစ်ပြီး Six Stars ပြိုင်ပွဲတွေကိုမြန်မာနိုင်ငံမှာကျင်းပတာဟာ၃ကြိမ်မြောက်ရှိခဲ့ပါပြီ။ဒီပြိုင်ပွဲမှာပထမဆုရရှိခဲ့တဲ့ကာဂိုကကိုကောင်းကျော်ကတော့တည်ယူပို့ဆောင်ရေးစီမြန်မာနေတဲ့မြန်မာနိုင်ငံအတွက်နည်းပညာအသုံးပြုပြီးတည်ယူပို့ဆောင်ရေးစီရော့ကြောင်အောင်လှုပ်ဆောင်နိုင်မယ်လို့မျှော်လင့်နေပါဗျ။
ကျွန်တော်ဒီမှာ customer ရဲ့ application ရဲ့ truck ကိုပေါ့နော် truck owner ရဲ့ဆိုပြီးတုံးမှတ်ပေးပါပါတယ်အဲ customer တော့ truck ကိုတုံးနေလို့ကျွန်တော်က application ကနေပြီးတော့မှ application တုံးပြီးတော့မှ truck owner နဲ့ဒီ customer နဲ့ဂျာနယ်မှာ bridge လုပ်ပေးရဥစ္စာပေါ့